Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့လိုရာထက်ပို့ပြီးတော့အာယုံစိုက်ဖို့လိုတဲ့သတိထားဖို့လိုတဲ့တည်ထားဖို့လိုတဲ့အပိုင်းတွေရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ကြားဘူးပြီးသားစကားလုံးတွေကျွန်တော်တို့လည်းထက်ခါပြောနေတဲ့ password တို့ပင်တို့ OTP တို့ဆိုတာတွေပါအဲ့ဒါတွေကနားလည်တဲ့သူအတွက်ကတော့ဘာမှမဖြစ်ဘူးနားမလည်ရင်တော့နားလည်အောင်ကြိုးစားတာပိုကောင်းပါလိမ့်မယ်ပိုကောင်းပါလိမ့်မယ်ဆိုတာထက်နားလည်အောင်ကြိုးစားဖို့လိုပါလိမ့်မယ်ဆိုတော့ကျွန်တော်တို့လည်းအတက်နိုင်ဆုံးနားလည်လွယ်အောင်လို့ဒီဗီဒီယိုမှာပဲရှင်းပြသွားပါမယ်အရင်ဆုံးပြောပြချင်တာတော့ဘာဖြစ်လို့ password တွေပင်နေ OTP တွေကိုအရေးကြီးကြောင်းအခုမှထပြောနေတယ်လဲဆိုတာပါဆိုတော့အခုတလုံးမှာကြားမိကြကြုံဘူးမိကြလိမ့်မယ်လို့ထင်တယ်ပင်ကိုလိန်တောင်းပြီးတော့ငွေညှစ်တာတို့ OTP ကိုလိန်တောင်းပြီးတော့ကိုယ့်အကောင့်ထဲကငွေတွေကိုလွှဲယူသွားတာတို့အမျိုးမျိုးသောကလိန်ကကြစ်ကြတာတွေနဲ့စကလုံးမျိုးစုံတွေတုံးပြီးတော့သူတို့ရဲ့ရုပ်မှမှုလေးတွေပေါ့နော်အဲ့ဒါကိုအမျိုးမျိုးကြုံမှုကြမှာပါလှည့်စားခံရတာတွေကိုထက်ခါကြားနေပေမဲ့လှုပ်သွားတဲ့အကွက်တွေကအတူတူလောက်ပဲဖြစ်နေကြတာလေတိတဲ့သူကတိကြမှာပါဆိုလိုချင်တာကလှုပ်လို့ရလို့လှုပ်နေတာပါလှုပ်လို့မရရင်မလှုပ်တော့ပါဘူးအဲ့ဒါကိုကာကွယ်ဖို့ကလေလွယ်ပါတယ်ဘယ်လိုကာကွယ်မလဲလှည့်စားခံရမယ့်အထဲမှာကိုယ့်အလှည့်ဆိုတာမရှိတော့အောင်ဘယ်လိုလုပ်မလဲအဖြေကတော့ရှင်းပါတယ်ကိုယ်ပိုင်ပစ္စည်းတွေလို့တန်ဖိုးရှိတဲ့ password တို့ပင်တို့ OTP တို့ကိုဘယ်သူမှအသိမခံပါနဲ့အဲ့ဒီချက်အရင်အရေးကြီးပါတယ် password ဆိုတာဖုန်းရဲ့ password ကနေကိုယ့်ရဲ့ဘဏ် account password အထိအကုန်လုံးပါပါတယ်အကုန်လုံးကဒန်းတူအရေးကြီးပါတယ် password ဆိုတာကိုပေးချင်တယ်လို့တော့ပေးထားလို့ရတာပေါ့နော်ဥပမာကိုယ့်ရဲ့ဖုန်း password ကကိုထားချင်တာထားလို့ရတာပဲမလားဒါပေမဲ့ပင်ရကြတော့မတူဘူးပင်ဆိုတာ personal identification number ကိုပြောတာသူ့နာမည်ရဲ့အတိုင်း number ဆိုတာပါလို့ပင်နံပါတ်တွေကြီးပဲပင်အများစုက4လုံးရှိတယ်6လုံးရှိတယ်မှတ်ထားဖို့ကပင်လို့ပြောလိုက်တာနဲ့နံပါတ်တွေကြီးပဲဆိုတော့ပင်နဲ့ password နဲ့ဘာကွာလဲဆိုအလုပ်ကွာပါတယ် OTP ဆိုတာကြတော့နောက်တစ်မျိုး OTP ဆိုတာကြတော့အများစုနံပါတ်တွေကြီးပဲဖြစ်နေလေးရှိတယ်ဒါပေမဲ့တစ်ခါတလေမှာနံပါတ်တွေစက်လုံးတွေအကုန်ရောတာမျိုးလည်းဖြစ်နိုင်ပါတယ်ဟုတ်ပါပြီဆိုတော့အဲ့ဒီ OTP ဆိုတာဘာကိုပြောတာလဲဆိုရင်သူ့ရဲ့အရှိကိုအရင်ရှင်းပြဖို့လိုပါလိမ့်မယ် OTP ဆိုတာ one time password ပါ तू က password တော့ password ပဲတစ်ခါပဲသုံးလို့ရတာပြောမယ်ဆိုလို့ရှိရင်ရုပ်ရှင်ရုံလက်မှတ်တို့ယထာလက်မှတ်တို့နဲ့ဥပမာပေးမယ်သတ်မှတ်ထားတဲ့အချိန်တွင်းမှာပဲသုံးလို့ရမယ်သူတို့ကိုသုံးရတဲ့ရည်ရွယ်ချက်ကလည်းရှိတယ်စစ်ဆေးမှုတွေလုပ်ဖို့အတီးပြုတ်ဖို့အတွက်ဆိုပြီးတော့ကျွန်တော်တို့သုံးတာရုပ်ရှင်သွားကြည့်ရင်ခင်ဗျားခုံနံပါတ်ရဲ့ရုပ်ရှင်အချိန်ရေကိုစစ်တယ်မလားစစ်ပြီးတော့လို့တေးကြပြီဆိုလို့ရှိရင်ရုံဆောင်ကခင်ဗျားတို့ရုပ်ရှင်ရုံတွေကိုဝင်ခွင့်ပေးလိုက်ရောဆိုတော့ရုပ်ရှင်ရုံလက်မှတ်အလုပ်လုပ်ပုံကိုနားလည်ရင် OTP အလုပ်လုပ်ပုံကလည်းအဲ့ဒီနည်းတူပါပဲခင်ဗျားတစ်ခုခုလုပ်တော့မယ်ဆိုလို့ရှိရင်ခင်ဗျားတောင်းဆိုချက်ကမှန်ကန်ကြောင်းအတည်ပြုဖို့ကို OTP ဆိုတာလိုအပ်တယ်ဆိုတော့စဉ်းစားကြည့်ပေါ့ကိုယ့်ရဲ့ရုပ်ရှင်လက်မှတ်ကိုသူများသွားပေးလိုက်တော့ဘာဖြစ်သွားမလဲသူများဝင်ကြည့်သွားမှာပေါ့အဲ့လိုပါပဲဘယ်သူမှသိဖို့မလိုပါဘူးရုပ်ရှင်ရုံလက်မှတ်တွေယထာလက်မှတ်တွေကသူ့နေရာနဲ့သူတစ်ခါသုံးအနေနဲ့ပဲအသုံးဝင်တယ်လို့ OTP တွေကလည်းသူ့နေရာနဲ့သူသုံးရတာတွေရှိတယ် OTP ကိုဘယ်လိုနေရာမျိုးတွေမှာတွေ့ရတတ်လဲဆိုတော့ mobile wallet တွေမှာတွေ့ရများတယ်ဥပမာအဖြစ်ကျွန်တော်တို့ Wave Pay နဲ့ဥပမာပေးလိုက်မယ် Wave Money တို့ Wave Pay တို့ဆိုတာမသုံးဘူးတဲ့သူသိမရှိလောက်ကြပါဘူးဒါပေမဲ့အဲ့နှစ်ခုကတော့မတူဘူး Wave Money ကငွေလွှဲတာတွေငွေထုတ်တာတွေငွေပေးချေတာတွေကိုဆိုင်ကနေတဆင့်လုပ်တာ Wave Pay ဆိုတာကြတော့ mobile wallet app ကိုယ့်ရဲ့ဖုန်းထဲမှာအလွယ်တကူထည့်ထားလို့ရတဲ့ပတ်စံအိတ်ပဲဆိုတော့ Wave Money ကိုအရင်ပြန်ရှင်းပြမယ် Wave Money ဆိုတာတစ်ဖက်ကနေငွေလွှဲတစ်ဖက်ကနေပြီးတော့ငွေလက်ခံတဲ့သူဆိုပြီးတော့အလုပ်လုပ်တယ်သူတို့ကြားထဲမှာတော့ agent လို့ခေါ်တဲ့နောက်ထပ်လူတစ်ယောက်ရှိမယ် agent ဆိုတာကျွန်တော်တို့ရက်ကွက်ထဲမှာလမ်းထဲမှာနေရာစုံမှာတွေ့ရတဲ့ Wave Money ဆိုင်းဘုတ်တက်ထားတဲ့ဆိုင်တွေကိုပြောတာဆိုတော့အလုပ်လုပ်ပုံကတော့ရိုးရှင်းတယ်ငွေလှဲမဲ့သူက agency ကိုသွားမယ်သူလွှဲချင်တဲ့ပမာဏနဲ့တစ်ဖက်ကလက်ခံမဲ့သူရဲ့အချက်လက်ကို agent ကိုပေးရတယ် agent ကငွေလွှဲပေးလိုက်တယ်ငွေလွှဲတဲ့လူက secret code ခံပေးလိုက်တယ်ဆိုတော့ငွေလွှဲတာဖြစ်တဲ့အတွက်လုပ်ငန်းစဉ်နံပါတ် transaction ID ဆိုတာ message ရောက်လာမယ်အဲ့ဒီ message ကိုတစ်ဖက်ကငွေလက်ခံတဲ့သူကလည်းရမယ်ပြီးတော့အဲ့ဒီ secret code ကိုတစ်ဖက်ကငွေလက်ခံတဲ့သူစီကိုငွေလွှဲတဲ့လူကပြန်ပြောပြရတယ်အဲ့ဒါဆိုလို့ရှိရင်တစ်ဖက်ကသူကငွေသွားထုတ်လို့ရပြီဒီ Wave Money နဲ့ငွေလွှဲငွေထုတ်လုပ်တဲ့အချိန်မှာအရေးကြီးဆုံးအချက်ပေါ့နော်ကျွန်တော်ခုနကပြောလိုက်တဲ့အချိန်မှာအရေးကြီးဆုံးအချက်ကလုပ်ငန်းစဉ်နံပါတ် transaction ID ရဲ့ secret code ရဲ့အဲ့ဒီနှစ်ခုစလုံးကိုငွေလွှဲသူနဲ့ငွေလက်ခံမဲ့သူနဲ့ကလွဲပြီးတော့ဘယ်သူ့ကိုမှပေးသိလို့မရဘူးအဲ့ဒါအရေးကြီးတယ်အဲ့ဒီနှစ်ခုကိုအပြင်လူသိသွားရင်ကိုထုတ်မဲ့ငွေကိုတခြားသူကထုတ်သွားတာမျိုးတွေဖြစ်တတ်တယ်ဆိုတော့အဲ့ဒီနှစ်ခုကိုဘယ်သူ့မှအသိပေးလို့မရဘူးဆိုတာမျိုးကိုသတိထားရမယ်အဲ့ဒီနံပါတ်တွေကိုကျွန်တော်တို့ online မှာတင်တာတို့သူများကိုဖုန်းဆက်ပြီးလူကြားထဲမှာអော်ပြောတာတို့အဲ့ဒါမျိုးတွေသွားလို့မရဘူးဆိုတော့အဲ့လိုဆိုလို့ရှိရင် Wave Money ကိစ္စကိုနားလည်သွားလိမ့်မယ်လို့ထင်တယ်နောက်တစ်ခုကတော့ Wave Pay ကကျတော့ကိုယ်ဖုန်းထဲမှာရှိနေတဲ့ပတ်စံအိတ်တစ်ခုလိုဖြစ်တဲ့အတွက်ရှင်းပြရတာပိုလွယ်တယ်ပတ်စံအိတ်ဆိုတာကိုယ်နဲ့မကွာရှိမယ်ကိုသုံးညင်တဲ့အချိန်ကိုလိုသုံးလို့ရမယ်ရိုးရှင်းပါတယ် Wave Pay မှာကျတော့ကျွန်တော်တို့အပိုင်းနှစ်ပိုင်းရှိမယ် OTP နဲ့ပင်လိုအပ်တဲ့အပိုင်းနှစ်ပိုင်းပါ Wave Pay ကိုသုံးဖို့ဆိုရင်ကိုယ်ဖုန်းနံပါတ်နဲ့အကောင့်ဖွင့်ထားဖို့လိုမယ်ကိုယ့်ရဲ့စိတ်ကြိုက်ကဏ္ဍ၄လုံး
pin number တစ်ခုထားဖို့လိုမယ်ကိုသုံးလိုက်တဲ့ဖုန်းနံပါတ်ကပဲကိုအကောင့်ဖြစ်လာမှာ wave pay ကိုသုံးမယ်ဆိုတာနဲ့ wave pay app ထဲမှာအကောင့်ဝင်ပေးရမယ်အကောင့်ပထမဦးဆုံးချိန်ဝင်မယ်ဆိုလို့ရှိရင်လိုအပ်တာတော့ OTP ပါအဲ့ဒီ OTP ကိုအကောင့်ဝင်တာနဲ့ wave money စီကနေပြီးတော့အလိုလိုရလာလိမ့်မယ်ရလာတဲ့ OTP ကခန်းန်း6လုံးဖြစ်မယ်ပြီးတော့ကိုယ့်ရဲ့အကောင့်ရှောက်ထားတဲ့ဖုန်းနံပါတ်ထဲကိုပဲ message အနေနဲ့ဝင်လာမှာဒါပေမဲ့ OTP ထည့်တာနေတယ်မယ်မပြီးသေးပါဘူး OTP ထည့်ပြီးသွားပြီဆိုရင်ကိုယ့်ရဲ့အကောင့်ဖွင့်တော့ကကိုပေးခဲ့တဲ့ pin number ၄လုံးအဲ့ဒီကောင်ကိုလည်းပြင်ရိုက်ထည့်ပေးဖို့လိုလဲအောင်မယ်အဲ့ဒါတွေရိုက်ထည့်ပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ wave pay အကောင့်ကိုသုံးလို့ရပါပြီဒါပေမဲ့အဲ့ဒါအကောင့်ထဲဝင်တိုင်းလောက်ရမယ့်အဆင့်တွေဆိုပေမဲ့အကောင့်ကိုတစ်ခါဝင်ထားပြီးရင်ခဏပြန်ဝင်စီရတော့မလိုပါဘူးဒါပေမဲ့ OTP လိုတဲ့အချိန်တွေကတတ်ရှိတယ်အကောင့်ကိုကိုယ်တိုင် log out လုပ်လိုက်တာမျိုးတော့ suspend လုပ်ခံထားတဲ့ကိုယ့်အကောင့်ကိုပြန်ဝင်တာမျိုးလို့ဆိုလို့ရှိရင် OTP လိုလိုက်မယ်ပြီးတော့ကိုကပထမဆုံးအချိန်အကောင့်ဝင်တာဥပမာအဖြစ်ဖုန်းအသစ်မှာအကောင့်ဝင်တာတို့ app အသစ်ကိုအခုမှပြန် download ဆွဲပြီးတော့ဝင်တာမျိုးဆိုလို့ရှိရင်လည်း OTP လိုလိုက်မယ်ဆိုတော့အဲ့ဒါကိုအလုံးရှုပ်တယ်လို့မမြင်စေချင်သလိုဘာဖြစ်လို့အဆင့်ဆင့်လှုပ်ထားတာလဲဘာဖြစ်လို့ရှုပ်အောင်လှုပ်ထားတာလဲဆိုတာကိုရှင်းပြခြင်းတယ် wave pay အကောင့်ကကိုယ့်ရဲ့ဖုန်းနံပါတ်နဲ့ pin ၄လုံးနဲ့ပဲပါတယ်အဲ့ဒါကိုသူများသိသွားမယ်ဆိုရင်ကိုယ့်ရဲ့အကောင့်ကသူများအလွယ်တကူဝင်လို့ရသွားမယ်ဝင်လို့ရသွားတဲ့သူကမတမာသူဖြစ်နေမယ်ဆိုလို့ရှိရင်တမာသူပဲဝင်မှာပေါ့နော်ကိုယ့်အကောင့်နဲ့တော့ဒါမှမဟုတ်ကိုယ်ဆိုလည်းဝင်မှာပေါ့ဒါပါတော့ဝင်လိုက်ပြီဆိုလို့ရှိရင်ကိုယ့်အကောင့်တွေကပတ်စံတွေကိုဖုန်းပေဖြည့်လိုက်တာမျိုးတခြားအကောင့်တွေကိုငွေလဲလိုက်တာမျိုးကိုယ့်စီကငွေတွေကိုမတမာတဲ့နည်းနဲ့ယူသွားနိုင်တယ်အဲ့ဒီအချက်ကိုကာကွယ်ဖို့အတွက်ကျွန်တော်တို့ OTP ဆိုတာလေးကပါလာတာဆို OTP ဆိုတာခုနကပြောလိုက်သလိုမျိုးပဲရုပ်ရှင်ရုံလက်မှတ်နဲ့တူတယ်အဲ့ဒါမပါဘဲနဲ့ခင်ဗျာရုံထဲကိုဝင်လို့မရဘူးလက်မှတ်ကလည်းခင်ဗျားစီမှာပဲရှိတာဆိုတော့ခင်ဗျားပဲဝင်လို့ရမယ် OTP ဆိုတာအစတည်းကကိုတယောက်ပဲသိစေခြင်းလို့ကိုနဲ့ပဲသက်ဆိုင်လို့ကိုဖုန်းနံပါတ်ထဲကိုပဲရောက်လာတာတယောက်က OTP ကိုဘယ်နည်းနဲ့မှလာတောင်းပြောပြစရာဘာအကြောင်းမှမရှိပါဘူးဘယ်သူပဲဖြစ်ပါ OTP ဆိုတာကိုနဲ့ပဲဆိုင်နေကိုတယောက်တည်းပဲသိရမယ်ဟာလို့တစ်သက်လုံးမှတ်ထားလိုက်ဗျာပြီးပြီ OTP နဲ့ပတ်သက်ပြီးတော့စိတ်ရှုပ်နေစရာဘာမှမရှိတော့ဘူးဒီလောက်အထိနားလည်သွားကြပြီဆိုလို့ရှိရင်ဆက်ပြောစရာရှိတာငွေဘယ်လိုလိမ်ညလဲဆိုတာလေးကိုပြောပြမယ်ဘယ်လိုလိမ်လဲဆိုတာသိတယ်ဆိုလို့ရှိရင်ဘယ်လိုရှောင်လို့ရမလဲဆိုတာကိုလည်းသိဖို့လွယ်တယ်နာမည်ကြီးငွေလိမ်တဲ့နည်းတွေကကိုယ့်စီကနေပြီးတော့ OTP ကိုမရမကတောင်းယူတဲ့နည်းဘယ်လိုတောင်းလဲဆိုတာတော့အကြောင်းမျိုးစုံပြပြီးတောင်းမယ်ဗျာဥပမာဗျာကျွန်တော်တို့ wave ကဝန်ထမ်းရောင်ဆောင်ပြီးတော့ကိုယ့်အကောင့်ကိုပိုကောင်းအောင်လုပ်ပေးမယ်တို့ level မြင့်ပေးမယ်တို့နည်းမျိုးစုံတွေပြောပြီးတော့ကိုယ့်စီကိုဝင်လာမဲ့ OTP ကိုသူတို့စီကိုမရောက်အောင်နည်းမျိုးစုံစကားမျိုးစုံပြောပြီးတော့လိန်တောင်းတဲ့အကွက်ပါကိုက OTP နဲ့ပတ်သက်လို့ဘာမှမသိထားဘူးဆိုရင်သူတို့တောင်းတာကိုအမှန်ထင်ပြီးတော့ပေးမိသွားတတ်တယ်ဆိုတော့အဲ့ဒီမှာစပြီးတော့ OTP ကြောင့်ကိုယ့်ရဲ့အကောင့်ကိုသူတို့ဝင်လို့ရသွားတာမျိုးတွေရှိနိုင်တယ် OTP ဆိုတာကိုနဲ့ပဲဆိုင်တာဖြစ်တဲ့အတွက်ကိုတောင်းမှပဲကိုယ့်စီကိုရောက်လာတဲ့တာတကယ်လို့ကိုကမတောင်းမဲနဲ့ OTP ပါတဲ့ message တွေကိုယ့်စီကိုဝင်လာနေပြီဆိုရင်တော့သတိထားလိုက်တော့ဘာလို့လဲဆိုတော့ကိုယ့်ရဲ့ pin ကိုတယောက်ကသိနေပြီနောက်တစ်ခေါက်လောက်ထပ်ပြောပြမယ် OTP ဆိုတာကိုပဲသိဖို့လိုတယ်ဘယ်သူနဲ့မှလည်းမဆိုင်တယ်လို့ကိုကလွဲပြီးတော့ဘယ်သူ့မှလည်းပေးသိဖို့မလိုဘူးနောက်တစ်ခုကဖုန်းနဲ့ပဲဖြစ်စေ message နဲ့ပဲဖြစ်စေကိုယ့်စီကို OTP ကိုအကြောင်းမျိုးပြလိမ်လေတောင်းတာမျိုးကိုလည်းတစ်ခုမှမယုံမှုလိုတယ်ဘာဖြစ်လို့လဲဆိုတော့ wave pay ကိုယ်တိုင်ကလည်း OTP ကိုလှမ်းမတောင်းသလို password တွေ pin တွေကိုလည်းဘယ်သူမှမတောင်းကြပါဘူး official မှာပေါ့နော်တကယ်အတမားတဲ့သူမဟုတ်ရင်ဘယ်သူမှမတောင်းပါဘူး Facebook မှာဆိုလို့ရှိရင်လည်း wave pay page အတုတွေ profile အတုတွေရှိနေတတ်တယ်ငွေလိမ်မှုအတွက်မတမားတဲ့နီးလန်းနဲ့ကြံစည်နေတယ်ညနေတွေအများနဲ့ရှိနေတယ်ဆိုတာကိုလည်းသတိထားဖို့လိုပါလိမ့်မယ် wave money ဆိုပြီးတော့ Facebook page အမှန်ဆိုရင်အပြန်အောင်အမှန်ချက် verify လို့ကိုလေးပါပါလိမ့်မယ်ဆိုတော့အခုဒီမှာပြထားတဲ့အတိုင်းလေးပဲပေါ့နော်တွဲပါတာပေါ့ဆိုတော့ကျွန်တော်တို့အချင်းချုပ်ပြောချင်တာက password တွေ pin တွေ OTP တွေအကုန်လုံးကကိုယ်ပဲသိဖို့လိုတယ်ကိုယ်ပိုင်ပစ္စည်းတွေလိုပဲမှတ်ထားသူများကိုပေးလို့မရဘူးနောက်တစ်ချက်ကကိုယ့်ရဲ့ password တွေ pin တွေ OTP တွေကို wave money တို့ wave pay တို့အပါအဝင်ဘယ်သူကမှတောင်းဆိုခွင့်မရှိဘူးဆိုတာကိုလည်းမှတ်ထားဖို့လိုပါတယ်အဲ့ဒီနှစ်ချက်ကိုထိထိမိမိမှတ်မိသွားပြီဆိုရင်တော့လိန်ခံရမယ့်ထဲမှာကိုမပါတော့ပါဘူးဆိုတော့ခင်ဗျားတို့ရောဘယ်လိုကိစ္စမျိုးတွေကြားဘူးလဲကြုံဘူးလဲ OTP ကိုနားလည်သွားတယ်လို့ထင်လားနားမလည်တဲ့သူတွေကိုကျွန်တော်တို့ဘယ်လိုရှင်းပြကြမလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးသွားနိုင်ပါတယ် Okay နောက်နေ့မှတွေ့တာပေါ့